아로메 민라바 가냐 저나미야로 퓨리야로 코바레 너디네 쉐링 로 베이메 장리야로 어디 오피니언에 빠뜨 비로 저 쉐링 로 베이마 피바레 아로 아유도 저로 와 어디 오피니언 뭐 뵤게 마 저로 오디터 아니네 저로 다운 시본리 저로 인도 뵤게 마레 아로 저로 익스트라네 오디터 아니네 저로 블루 다운 시네 소이 디 파이낸셜 스테이트먼트 어 보마 저로 와 어디 오피니언 비보 다운 시바레 다 자모 로 오디터 아니네 디 파이낸셜 스테이트먼트 어 보마 어디 오피니언 비데 카마 저로 니네 블루 뮤 어디 opinion မျိုးစားတွေရှိလဲဆိုတာကျွန်တော်လေ့လာမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ audit opinion ကျွန်တော်တို့အမျိုးအစားဘယ်နှမျိုးရှိလဲဆိုရင်ကျွန်တော်နှစ်မျိုးရှိပါတယ်ပထမတစ်မျိုးကတော့ကျွန်တော် unmodified opinion ဖြစ်ပြီးတော့ဒုတိယတစ်မျိုးကတော့ကျွန်တော် modified opinion ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ audit opinion အမျိုးအစားတွေကျွန်တော်တို့ခွဲလိုက်မယ်ဆိုရင်တော့ကျွန်တော်နှစ်မျိုးရှိပါတယ်အဲ့တော့ကျွန်တော်တို့ဘယ်အခြေအနေမှာ ကျွန်တော်တို့က unmodified opinion ပေးမှာလဲပေါ့အဲ့တော့ကျွန်တော်တို့က unmodified opinion ပေးရတဲ့အခြေအနေကျွန်တော်နှစ်ရက်ရှိပါတယ် အဲ့တော့ပထမဆုံးတစ်ရက်ကကြတော့ကျွန်တော်တို့ကဘယ်လိုအခြေအနေတွေမှာကျွန်တော်တို့ unmodified opinion ပေးလဲဆိုရင်ကျွန်တော်တို့စစ်ဆေးလိုက်တဲ့ financial statement က true and fair ဖြစ်ရင်တော့လောက်ဒါမှမဟုတ်ရင်သက်ဆိုင်ရာ accounting standard တွေနဲ့ညီတဲ့အခါမှာတော့လောက်ကျွန်တော်တို့က unmodified opinion ပေးပါတယ်အဲ့တော့နောက်တစ်ချက်ကကြတော့ auditor အနေနဲ့ ဒီ financial statement ကိုစစ်တဲ့အခါမှာ sufficient appropriate audit evidence ရတယ်ဆိုရင်လည်းပဲကျွန်တော်တို့အနေနဲ့ ဘယ်လို opinion ပေးလဲဆိုရင် unmodified opinion ပေးပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကပထမ unmodified opinion ပေးရတဲ့အခြေအနေနှစ်ရက်မှာဆိုရင်ပထမအခြေအနေဒီ financial statement က true and fair ဖြစ်ရင်တော့လောက်ဒါမှမဟုတ်ရင်သက်ဆိုင်ရာ accounting standard တွေနဲ့ညီရင်တော့လောက်ကျွန်တော်တို့ကဒီအခြေအနေမျိုးမှာ unmodified opinion ပေးပါတယ်အဲ့တော့နောက်တစ်ချက်ကကြတော့ကျွန်တော်တို့ auditor အနေနဲ့ sufficient appropriate audit evidence ရရင်ကျွန်တော်တို့အနေနဲ့ဒီ unmodified opinion ပေးပါတယ်အဲ့တော့နောက်အခြေအနေတစ်ချက်ကကြတော့ကျွန်တော်တို့ဘယ်လိုမျိုးလဲဆိုရင် financial auditor အနေနဲ့ စစ်လိုက်တဲ့ financial statement က true and fair ဖြစ်တဲ့ accounting standard နဲ့လည်းညီတယ် ပြီးရင် sufficient appropriate audit evidence လည်းရတယ် သို့တော်လည်းပဲကျွန်တော်တို့ဘာရှိလဲဆိုရင် financial statement user တွေကို attention ထားစေခြင်းနဲ့ကိစ္စရပ်တွေ auditor မှာရှိနေတယ်ဆိုရင် အဲ့တော့ auditor အနေနဲ့ဘာလုပ်ရမလဲဆိုရင် additional paragraph အနေနဲ့ထည့်ထည့်ပေးရမှာဖြစ်ပါတယ် အဲ့တော့အဲ့ဒီ additional paragraph ကိုကျွန်တော်တို့ကတနည်းအားဖြင့်ပြောမယ်ဆိုရင် ဘယ်လိုခေါ်လဲဆိုတော့ emphasis on matter paragraph လို့ခေါ်ပါတယ် ကျွန်တော်အတူကောက်ကတော့ EOM လို့ခေါ်ပါတယ် ဒါကြောင့်မလို့ auditor အနေနဲ့ user တွေကို attention ထားစေခြင်းနဲ့ကိစ္စရပ်များရှိခဲ့ရင် auditor ကဘာလုပ်ဖို့လဲဆိုရင် additional paragraph ထည့်ထည့်ဖို့လိုပါတယ် အဲ့တော့အဲ့ဒါကိုကျွန်တော်တို့က EOM လို့ခေါ်ပါတယ် ဒီလိုမျိုး emphasis on matter paragraph ပါတယ်ဆိုရင်လည်းပဲ auditor အနေနဲ့ဘာ opinion ပဲပြီးလဲဆိုရင် unmodified opinion ပဲပြီးပါတယ် အဲ့တော့ကျွန်တော်တို့က unmodified opinion ပြီးရတဲ့အခြေအနေနှစ်ရက် ကဘယ်လိုမျိုးလဲဆိုရင် financial statement က true and fair ဖြစ်ရင်တော့လောက accounting standard နဲ့ညီရင်တော့လောက sufficient appropriate audit evidence ရရင်တော့လောက်ဒီလိုအခြေအနေမျိုးမှာကျွန်တော်တို့က unmodified opinion ပြီးပါတယ် နောက်အခြေအနေတစ်ခုကကြတော့ financial statement က true value ဖြစ်တဲ့ accounting standard နဲ့လည်းညီတယ် sufficient appropriate evidence ရတယ် သို့တော်လည်းပဲ auditor အနေနဲ့ user တွေကို attention ထားစေခြင်းနဲ့ကိစ္စရရင်ရှိနေလို့ emphasis on matter paragraph ထည့်မယ်ဆိုရင်လည်းပဲ auditor အနေနဲ့ဘာ opinion ပဲပြီးတယ်ဆိုရင် unmodified opinion ပဲပြီးမှာဖြစ်ပါတယ် အဲ့တော့ဒါကတော့ကျွန်တော်တို့ unmodified opinion ရဲ့အကြောင်းပါ အဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့ modified opinion ပေါ့ အဲ့တော့ modified opinion ကိုကျွန်တော်တို့ကဘယ်အခြေအနေမှာပြီးလဲဆိုရင် ကျွန်တော်တို့ဆက်လိုက်တဲ့ financial statement က true and fair လည်းမဖြစ်ဘူး accounting standard နဲ့လည်းမညီဘူး နောက်တစ်ခုကကြတော့ sufficient appropriate audit evidence မရဘူးဆိုရင် ကျွန်တော်တို့ auditor အနေနဲ့ဘာ opinion ပေးလဲဆိုရင် modified opinion ပေးပါတယ် အဲ့ဒါကြောင့်မလို့ ကျွန်တော်တို့ modified opinion ဘယ်လိုအခြေအနေမျိုးမှာပြီးလဲဆိုရင် financial statement က true and fair မဖြစ်တော့လောက်ကဒါမှမဟုတ် accounting standard နဲ့မညီတော့လောက်က နောက်တစ်ခုကကြတော့ sufficient appropriate audit evidence မရရင်တော့လည်းပေါ့ ကျွန်တော်တို့အနေနဲ့ modified opinion ပေးပါတယ် အဲ့တော့ကျွန်တော်တို့ဒီ modified opinion ကိုကျွန်တော်တို့အမျိုးအစားထပ်ခွဲလိုက်ရင်ကျွန်တော်တို့ဒီ modified opinion မှာအမျိုးအစားကကျွန်တော်တို့ 3 မျိုးရှိပါတယ် အဲ့တော့ modified opinion မှာကျွန်တော်တို့အမျိုးအစား 3 မျိုးကဘာလဲဆိုရင် ပထမတစ်ချက်က qualified opinion ဒုတိယတစ်ချက်က adverse opinion နောက်တစ်ခုကကြတော့ disclaimer or opinion ဆိုပြီးတော့ကျွန်တော်တို့ရဲ့ modified opinion အမျိုးအစား 3 မျိုးရှိပါတယ် အဲ့တော့အဲ့ဒီထဲမှာကျွန်တော်တို့ကဒီကျွန်တော်တို့ modified opinion အမျိုးအစားကျွန်တော်တို့ 3 မျိုးအကြောင်းလေ့လာမယ်ဆိုရင်ကျွန်တော်တို့ဘယ်လိုမျိုးအခြေအနေလဲဆိုရင်ကျွန်တော်တို့ကအခြေအနေကိုနှစ်ပိုင်းခွဲလိုက်ပါတယ် financial statement မှာ
misstatement ဖြစ်တဲ့အပိုင်းနဲ့ကျွန်တော် sufficient appropriate audit evidence မရတဲ့အပိုင်းဆိုပြီးတော့ကျွန်တော်နှစ်ပိုင်းခွဲလိုက်ပါတယ်အဲ့တော့ financial statement မှာ material misstatement ဖြစ်တယ်ဆိုတာကျွန်တော်ကဘာကြောင့်ကျွန်တော်ဖြစ်တာလဲဆိုတော့ financial statement က true and fair မဖြစ်တော့လောက်ကောင်ကျွန်တော် accounting standard နဲ့မညင်တော့လောက်ကောင်ကျွန်တော်ကဒီလိုအခြေအနေမျိုးမှာ financial statement မှာ material misstatement ဖြစ်ပါတယ်အဲ့နောက်တစ်ခုကကြတော့ကျွန်တော်တို့အနေနဲ့ဒီ sufficient appropriate audit evidence မရတဲ့အပိုင်းပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ခုနကပြောတဲ့ qualified opinion အမျိုးအစား၃မျိုးမှာပထမဆုံးတစ်ချက်ဖြစ်တဲ့ကျွန်တော်တို့က qualified opinion ပေါ့အဲ့တော့ဒီ qualified opinion ကိုကျွန်တော်တို့ကဘာ paragraph နဲ့ပေးလဲဆိုရင် except for paragraph နဲ့ပေးတယ်အဲ့တော့ဘယ်လိုအခြေအနေမျိုးမှာပေးတာလဲဆိုရင်ကျွန်တော်တို့ကကျွန်တော်တို့ဆက်လိုက်တဲ့ financial statement ကမှားနေတာဒီကျွန်တော်တို့ material လည်းဖြစ်တယ်သို့တော်လည်းပဲကျွန်တော်တို့ပါဝင်စင်မဖြစ်ဘူးဆိုရင်ကျွန်တော်ကဒီလိုအခြေအနေမျိုးမှာဘာ opinion ပြီးလဲဆိုရင် qualified opinion ကို except for paragraph နဲ့ပြီးပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အဓိကသိဖို့လိုတာဒီ financial statement မှာမှားနေတဲ့ကျွန်တော်တို့အမှားဆိုတာဘာကြောင့်မှားတာလဲဆိုတာသိဖို့လိုပါတယ်အဲ့တော့ financial statement မှာဘာကြောင့်မှားလဲဆိုရင်ကျွန်တော်တို့သက်ဆိုင်ရာ accounting standard နဲ့မညင်တော့တော့ကျွန်တော် true and fair မဖြစ်ရင်တော့တော့ကျွန်တော်က financial statement မှာမှားပါတယ်အဲ့တော့ဒီလို financial statement မှာမှားတဲ့အမှားက material လေးဖြစ်တယ်ကျွန်တော်တို့အာသို့တော်လည်းပဲကျွန်တော်တို့က purpose မဖြစ်ဘူးဆိုရင်ကျွန်တော်တို့က qualified opinion ကို except for နဲ့ပြီးပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အရင်ဦးဆုံးကျွန်တော်တို့ material ဆိုတာဒီကျွန်တော်တို့ကအာဘာလဲဆိုရင်ကျွန်တော်တို့တစ်ခါလျင်ကြရင်ကျွန်တော် amount နဲ့တိုင်းတာလို့nature နဲ့လည်းကျွန်တော်တို့ကတိုင်းတာမှာဖြစ်ပါတယ်အဲ့တော့ material ဒီကျွန်တော် auditor အနေနဲ့သတ်မှတ်ထားတဲ့ amount ဒါမှမဟုတ်ရင်လည်း auditor ရဲ့သတ်မှတ်ထားတဲ့ nature အဲ့ဒါကြောင့်မို့ကျွန်တော်တို့က material လို့ပြောရင်ကျွန်တော်တို့က nature အရာလည်း material ဖြစ်နိုင်တယ်လို့ amount အရာလည်းကျွန်တော် material ဖြစ်နိုင်ပါတယ်အဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့က pervasive ပေါ့အဲ့တော့ pervasive ဆိုတဲ့အဓိပ္ပာယ်ကကျတော့ကျွန်တော်တို့ကဘယ်လိုမျိုးကျွန်တော်တို့အဓိပ္ပာယ်လဲဆိုရင်ကျွန်တော်တို့ financial statement မှာမှားနေတဲ့အမှားကကျွန်တော်တို့ကthe whole financial statement ပေါ့ကျွန်တော်တို့ဒီ financial statement area တော်တော်များများမှာကျွန်တော်တို့ကမှားနေတယ်ဆိုရင်ဒါကိုကျွန်တော်တို့က pervasive ဖြစ်တယ်လို့ကျွန်တော်တို့အနေနဲ့ယူဆပါတယ်အဲ့တော့ကျွန်တော်တို့သူ့ရဲ့စကားလုံးအရဆိုရင်တော့ substantial portion in the financial statement လို့ကျွန်တော်ပြောပါတယ် financial statement ထဲမှာကျွန်တော်တို့က substantial portion ဆိုတာဒီ area တော်တော်များများမှာကျွန်တော်တို့အမှားတွေရှိနေတယ်ဆိုရင်ဒါကိုကျွန်တော်တို့က pervasive ဖြစ်တယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့ pervasive ဖြစ်တယ်မဖြစ်ဘူးဆိုတာဒီကျွန်တော်တို့ဘယ်သူ့ပေါ်မှာမူတည်လဲဆိုရင်ကျွန်တော် auditor ရဲ့ professional judgment ပေါ်မှာမူတည်ပါတယ်အဲ့တော့ကျွန်တော်တို့ auditor အနေနဲ့ကိုစစ်လိုက်တဲ့ financial statement မှာအမှားတွေပါနေရသည်ကျွန်တော်တို့ pervasive ဖြစ်မဖြစ်ကို auditor အနေနဲ့ဘာလို့ခေါ်လို့လဲဆိုရင် professional judgment သုံးဖို့လိုပါတယ် okay အဲဒါဆိုရင်ကျွန်တော်တို့ဒီ qualified opinion ကို agent for နဲ့ပြရတဲ့အခြေအနေလေးကိုကျွန်တော်တို့ပြန်သုံးသပ်ကြည့်အောင်ပါအဲ့တော့ financial statement မှာမှားတဲ့အမှားကကျွန်တော်တို့ material တော့ဖြစ်တယ်သို့တော်လည်းပဲကျွန်တော်တို့ pervasive မဖြစ်ဘူးဆိုရင်ကျွန်တော်တို့ auditor ကဘာ opinion ပေးဖို့လိုလဲဆိုရင် qualified opinion ကို agent for နဲ့ပေးမှာဖြစ်ပါတယ်အဲ့တော့ qualified opinion ကို agent for နဲ့ပြီးတယ်ဆိုတာကျွန်တော်ကဘယ်လိုမျိုးပြီးတာလဲဆိုတော့ဥပမာဆိုကြပါစို့ကျွန်တော်တို့စီးရင်စစ်လိုက်တဲ့အခါမှာကျွန်တော်တို့management ရဲ့non current asset မှာရှိတဲ့ property plant equipment တွေကျွန်တော်တို့ကားဝယ်ထားတာကိုကျွန်တော်က asset ထဲမှာမထည့်ဘဲနဲ့ကျွန်တော် expense ကိုသွားထည့်မယ်ဆိုရင်ကျွန်တော်ကဘယ်မှာမှားနေပြီလဲဆိုရင်ကျွန်တော် PPE မှာကျွန်တော်တို့မှားနေပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကအဲ့လိုမျိုးမှားတဲ့အမှားက management ကလည်းပြန်ပြီးတော့မပြင်ဘူးဆိုရင်ကျွန်တော်အနေနဲ့ဒါကိုကျွန်တော်တို့အမောင့်အရာကျွန်တော်တို့ဒီကားဝယ်တာကိုကျွန်တော်ကြည့်မယ်ဆိုရင်ဒါဒီ material ဖြစ်တယ်ဆိုတဲ့သဘောရှိပါတယ်သို့တော်လည်းပဲကျွန်တော်က purpose ဖြစ်လာလို့ကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်ကျန်တဲ့ area ဒီအကုန်လုံးမှန်နေပြီးတော့ဒီကားတစ်ခုပဲကျွန်တော်တို့မှားနေတာဆိုရင်တော့ကျွန်တော်အနေနဲ့ purpose မဖြစ်ဘူးလို့ကျွန်တော်ယူဆပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီကားနဲ့ပတ်သက်ပြီးတော့ကျွန်တော်ကဘာပြီးမလဲဆိုရင် qualified opinion ကို except for နဲ့ပြီးပါမယ်အဲ့တော့ qualified opinion ကို except for နဲ့ပြီးတယ်ဆိုတာဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ auditor က opinion ပေးတဲ့အခါမှာ management ကရေးဆွဲထားတဲ့ financial statement တွေကျွန်တော်ကဒီ property plant equipment နဲ့ property plant equipment မှာကျွန်တော်တို့မှားတာကလွဲလို့ကျွန်တော်ကျန်တဲ့နေရာတွေမှာကျွန်တော်တို့အားလုံး true and fair ဖြစ်ပါတယ်ဆိုတော့ကျွန်တော် opinion မျိုးပေးတာဖြစ်ပါတယ်ဒါတွေကျွန်တော် qualified opinion ကို except for paragraph နဲ့ပေးတာပါအဲ့တော့ now ကျွန်တော် qualified opinion ကို except for နဲ့ပေးတဲ့အခြေအနေကဘယ်လိုမျိုးအခြေအနေလဲဆိုရင်နောက်တစ်ခုကကြတော့ဒီတကကျွန်တော်တို့ financial statement မှာမှားတာမဟုတ်ဖ ೇನೆ ကျွန်တော်တို့က financial statement မှာဗာမရတာလဲဆိုရင် sufficient appropriate audit evidence မရတာဖြစ်ပါတယ်အဲ့တော့ auditor အနေနဲ့ဒီ financial statement ကိုစစ်တဲ့အခါမှာ client ကနေပြီးတော့ကျွန်တော်တို့လိုအပ်တဲ့ auditor လိုအပ်တဲ့
evidence ကို တို့ မပေး နိုင် ဘူး ဆိုရင် auditor အနေနဲ့ ဒါ sufficient appropriate evidence မရတာ ပေါ့ အဲ့လို မျိုး auditor အနေနဲ့ sufficient appropriate audit evidence မရတာ ဒီ တို့ material တော့ ဖြစ် တယ် သို့တော်လည်း တို့ pervasive မဖြစ် ဘူး ဆိုရင် တို့ ခုနက အတိုင်းပဲ qualified opinion ကို တို့ exit for ပြီးမှာ ဖြစ် ပါတယ် အဲ့တော့ ဒါကတော့ တို့ qualified opinion ကို exit for paragraph နဲ့ ပြီးတဲ့ အပိုင်းမှာ အဲ့တော့ နောက်တစ် ပိုင်း ကကြတော့ တို့က financial statement မှာမှားနေတဲ့အမှားကကျွန်တော် material လည်းဖြစ်နေတယ် pervasive လည်းဖြစ်နေတယ်အဲ့တော့ဆိုလိုချင်တာဒီကျွန်တော်တို့ကခုနက financial statement မှာမှားနေတာ PPE တခုတည်းမဟုတ်ဘူးကျွန်တော် PPE မှာလည်းမှားတယ် inventory တွေလည်းမှားနေတယ် receivable တွေလည်းမှားနေတယ် payable တွေလည်းမှားနေတယ် revenue တွေလည်းမှားနေတယ် အဲ့တော့ဒါမျိုးဆိုရင်တော့ကျွန်တော်တို့ကဘာဖြစ်တယ်လို့ယူဆလဲဆိုရင် pervasive ဖြစ်တယ်လို့ယူဆပါတယ်။ ဒါကြောင့်မို့လို့ financial statement မှာမှားတဲ့အမှားဒီ material လည်းဖြစ်တယ် pervasive လည်းဖြစ်တယ်ဆိုရင်ကျွန်တော်တို့ auditor ကပေးမဲ့ opinion ဒီ adverse opinion ပြီးမှာဖြစ်ပါတယ်အဲ့တော့ adverse opinion ဒီဘယ်လိုမျိုးပေးတာလဲဆိုရင် auditor အနေနဲ့ဒီ financial statement အပေါ်မှာကျွန်တော်တို့ true and fair မဖြစ်ပါဘူးဆိုပြီးတော့ကျွန်တော်တို့က opinion ပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီလိုမျိုး opinion မျိုးစားကိုကြတော့ကျွန်တော်တို့က adverse opinion လို့ကျွန်တော်တို့ ခေါ်ပါတယ်အဲ့တော့ နောက်တစ်ခုကကြတော့ကျွန်တော်တို့ disclaimer opinion ပေါ့ အဲ့တော့ disclaimer opinion ဆိုတာကျွန်တော် ဘယ်လိုမျိုးအခြေအနေမှာပေးတာလဲဆိုရင် auditor အနေနဲ့ကျွန်တော် financial statement ကိုစစ်တဲ့အချိန်မှာ ကျွန်တော် client ကနေပြီးတော့ auditor လိုအပ်တဲ့ evidence တွေ information တွေကိုကျွန်တော်တို့ကမပေးနိုင်ဘူးပေါ့ အဲ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ inability to obtain sufficient appropriate audit evidence ပေါ့ အဲ့တော့ auditor အနေနဲ့ sufficient appropriate audit evidence မရတော့ အဲ့လိုမျိုးမရတဲ့ အမှားတွေဒီကျွန်တော်တို့က ဘလို ခေါ်လဲဆိုရင် antecedent statement လို့ခေါ်ပါတယ် အဲ့တော့ sufficient appropriate audit evidence မရတဲ့အတွက်ကြောင့်ကျွန်တော်တို့ မှားတာကို antecedent statement လို့ခေါ်ပါတယ် အဲ့ဒါကြောင့်မလို့ အဲ့လိုမျိုး antecedent statement တွေက material လည်းဖြစ်နေတယ် ကျွန်တော် pervasive လည်းဖြစ်နေတယ် ဆိုရင် ကျွန်တော်တို့ auditor ကပေးမဲ့ opinion ဒီ ကျွန်တော်က disclaimer opinion ပေးမှာဖြစ်ပါတယ် အဲ့တော့ disclaimer opinion မှာကျွန်တော်တို့ auditor ကဘယ်လိုမျိုး opinion ပေးတယ်လဲဆိုရင် auditor အနေနဲ့ စင်းစစ်တဲ့အချိန်မှာ ကျွန်တော်တို့ evidence တွေမရတဲ့အတွက်ကြောင့် ဒီ financial statement အပေါ်မှာ opinion မပေးပါဘူးဆိုပြီးတော့ ကျွန်တော်တို့ အနေနဲ့ ပြောတဲ့ opinion တစ်ခုဖြစ်ပါတယ် အဲဒါကြောင့်မလို့ ကျွန်တော်တို့က disclaimer opinion ဒီ ကျွန်တော်တို့က sufficient appropriate audit evidence မရတာဒီ material လည်းဖြစ်တယ် purpose လည်းဖြစ်တယ်ဆိုရင် ကျွန်တော်တို့ အနေနဲ့ disclaimer opinion ပေးမှာဖြစ်ပါတယ် အဲ့တော့ကျွန်တော်တို့ဒါကတော့ကျွန်တော်ဘာနဲ့ပတ်သက်ပြီးတော့ပြောရလဲဆိုရင် qualified opinion အမျိုးအစားနဲ့ပတ်သက်ပြီးတော့ပြောတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့က qualified opinion အမျိုးအစားဘယ်နှမျိုးရှိလဲဆိုရင်ကျွန်တော်တို့ 3 မျိုးရှိပါတယ် qualified opinion ကိုကျွန်တော်တို့ exit for နဲ့ပြီးတာရယ်ပြီးရင်နောက်တစ်ခုက adverse opinion ရယ် disclaimer opinion ဆိုပြီးတော့ကျွန်တော် qualified opinion 3 မျိုးရှိပါတယ်အဲ့တော့ qualified opinion ကို exit for ကျွန်တော်တို့ပြရတဲ့အခြေအနေက 2 ရက်ရှိပါတယ် financial statement မှာမှားတဲ့အမှားဒီ material ဖြစ်တယ် သို့တော်လည်း purpose မဖြစ်ရင်ကျွန်တော်တို့ qualified opinion ကို exit form နဲ့ပေးပါတယ် နောက်အခြေအနေတစ်ခုကကြတော့ auditor အနေနဲ့ sufficient appropriate audit evidence မရတာဒီ material ဖြစ်တယ် သို့တော်လည်း purpose မဖြစ်ရင် qualified opinion ကို exit form နဲ့ပေးပါတယ် အဲ့တော့နောက် adverse opinion ကိုကျွန်တော်တို့ကဘယ်အခြေအနေမျိုးမှာပြရလဲဆိုရင်ကျွန်တော် financial statement မှာမှားတဲ့အမှားဒီ material လည်းဖြစ်တယ် purpose လည်းဖြစ်တယ်ဆိုရင်ကျွန်တော်တို့က adverse opinion ပြီးမှာဖြစ်ပါတယ် အဲ့တော့နောက် disclaimer opinion ကိုကျွန်တော်တို့ကဘယ်လိုအခြေအနေမျိုးမှာပြလဲဆိုရင် auditor အနေနဲ့ sufficient appropriate audit evidence မရတာဒီ material လည်းဖြစ်တယ် pervasive လည်းဖြစ်တယ်ဆိုရင် auditor အနေနဲ့ disclaimer opinion ပြီးမှာဖြစ်ပါတယ် အဲ့တော့ကျွန်တော်တို့ အနေနဲ့ အခုကျွန်တော်တို့ audit opinion ကိုကျွန်တော်လေ့လာပြီးဖြစ်တဲ့အတွက်ကြောင့်မလို့ ကျွန်တော်ဒီနေ့တော့ sharing လုပ်တာ audit opinion နဲ့ပတ်သက်ပြီးတော့လောက်ပါပဲ အဲ့တော့ကျွန်တော်တို့နောက်လည်းပဲကျွန်တော် sharing လုပ်ပေးမှာဖြစ်ပါတယ် အဲ့တော့အခုလောလောဆယ်ကျွန်တော်တို့